ဒီကနေ့ယောဂကင်းဝေးချမ်းမာရေးပိုင်းကိုသင်ယူလည်လာဆွေးနွေးမယ်။တားငယ်သမီးငယ်များအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါတယ်။ဒီချက်သင်ကြားပေးမယ်သင်ခန်းစာကောင်းစဉ်ကတော့စနစ်သက်ဂရိတိမှာစိတ်လိမ့်မီဖို့နဲ့ Great Four ကစိတ်လိမ့်အနေတို့အကြောင်းကိုသင်ကြားပေးတော့မှာဖြစ်ပါတယ်။သင်ခန်းစာရဲ့ယူရချက်ကတော့စိတ်လိမ့်မီဖို့အန္တရာယ်မှာကင်းဝေးအောင်ကာကွယ်နေထိုင်တတ်ရန်စိလေတောက်ခြင်းမှာရှောင်ပြန်တက်ရမှာဖြစ်ပါတယ်။တင်ကန်းလာလို့စားလိုက်ကြအောင်။တင်ကန်းလာလို့မစမီသားတို့သမီးတို့ကိုဒီချိန်ကမေခွန်းလေးတွေမေးမယ်နော်။သားတို့သမီးတို့ရဲ့ပတ်ဝန်းကျင်မှာစိလေတောက်တာကိုမြင်မလား။စိလေတောက်တဲ့ပတ်ဝန်းကျင်မှာရောနေတိုင်းခဲ့ဘူးလား။စိလေမိခွန်းဝတ်တွေကိုရှူရှက်မိရင်ရောယောဂါလေးဖြစ်နိုင်လား။စိတ်လေးပေါက်ခြင်းဟာကျန်းမာရေးကိုဆိုးရွားစွာထိခိုက်စေနိုင်လားမထိခိုက်စေနိုင်လားဒီနေ့သင်ခန်းစာလေးတွေဒီချိန်ဟာသားတို့သမီးတို့နဲ့အတူတူလက်တွေ့ဆက်သွယ်မှုလေးတစ်ခုကိုပြသပေးမယ်နော်ရေထက်ထားတဲ့ရေခွက်နှစ်ခွက်ကိုယူလိုက်ပါပထမခွက်ရဲ့ရေကရေကြီးရေသက်ဖြစ်ပါတယ်ဒုတိယခွက်တဲကိုဒီချိန်ဟာစီကရက်တလိပ်ကိုခြေပြီးတော့ထပ်လိုက်ပါမယ်ရေရဲ့အယောင်ကစီကရက်ထက်ထက်ချင်းမှာပဲအဝါရောင်ပြောင်းလဲသွားတာကိုသားတို့သမီးတို့သတိထားမိတယ်မလားဟုတ်ပြီအဲ့ဒီတော့ဒီစမ်းသမှုလေးကိုလစ်လာတဲ့အခါမှာရေရဲ့အယောင်ကဘာကြောင့်ပြောင်းသွားတယ်ဆိုတာကိုသားတို့သမီးတို့သိတယ်မလားအဲ့တော့ခုနဆင်းလိမ်မိကုန်းဝတ်တည်ခန္ဓာကိုယ်ထဲရောက်သွားမယ်ဆိုရင်ကောဘာတွေဖြစ်လာနိုင်လဲဆိုတာကိုဆက်ပြီးတော့လေ့လာကြည့်အောင်နော်နောက်ထပ်ဒီချက်ဟာဘာကိုသိစေခြင်းလဲဆိုတော့သားတို့သမီးတို့ကိုပုံလေးနဲ့ပြတာပါတယ်ဟုတ်ပြီသားတို့သမီးတို့ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့အဆုတ်ကအရေးကြီးတဲ့အစိတ်ပိုင်းမှာပါတယ်ဆိုတာကိုသားတို့သမီးတို့သိမှာပါအဲ့တော့ဆေးလေးတောက်တဲ့သူနဲ့ဆေးလေးမတောက်တဲ့သူတို့ရဲ့အဆုတ်ပြောင်းလဲမှုအနေထားကိုဒီချက်ပုံလေးနဲ့ပြတာပါတယ်ဟုတ်ပြီဒီဘက်ကစိလေးမတောက်တဲ့သူရဲ့အဆုတ်ကတော့ကျန်းမာတန်ဆွမ်းနေတာကိုသားတို့သမီးတို့တွေ့မြင်ရမှာပါဒီဘက်ကစိလေးတောက်တဲ့သူကြတော့သူ့ရဲ့အဆုတ်ကမန်းညစ်နေတာကိုသားတို့သမီးတို့သတိထားမိတယ်မလားနောက်ထပ်ဒီချက်ကစိလေးငွေရောက်ရှိနိုင်တဲ့ခန္ဓာကိုယ်ရဲ့အစစ်ပိုင်းတွေကိုပြောပြပေးသွားပါမယ်သွားတဖုံးနဲ့ခတွင်အစာရည်မျိုးပြောအသည်အစာရည်ပုံနောက်သက်ရှူလမ်းကြောင်းအဆုတ်ပဲကျဲရည်စတဲ့ခန္ဓာကိုယ်ရဲ့အရေးကြီးတဲ့အစစ်ပိုင်းတွေထိကိုဆေးလိမ့်ဝတ်ကရောက်ရှိနိုင်ပါတယ်ခုနကဆေးလိမ့်မီးခွန်းဝတ်တဲ့ခန္ဓာကိုယ်ရဲ့အရောက်လို့ရှိရင်ထိခိုက်ပျက်စီးနိုင်တဲ့ခန္ဓာကိုယ်ရဲ့အစစ်ပိုင်းကိုသိရပြီဆိုတော့ဆေးလိမ့်မီးခွန်းဝတ်မရှူမရအောင်သားတို့သမီးတို့ကိုယ်တိုင်ကာကွယ်နေထိုင်တတ်ရမယ်ဘလူကောက်ဝင်နေရမလဲဆိုတော့ဆေးလေးကိုယ်တိုင်းမတောက်ဘူးဆေးလေးတောက်ထားတဲ့သူရဲ့ပတ်ဝန်းကျင်မှာရှိမယ်ဆိုလို့ရှိရင်နှာခေါင်းပိတ်ထားရပါမယ်ဆေးလေးတောက်တဲ့သူရဲ့အနားမှာမကစားရဘူးဆေးလေးတောက်တဲ့သူအနားတို့မသွားရဘူးအဲ့ဒီအချက်တွေကိုအိမ်နာနိုင်မယ်ဆိုလို့ရှိရင်သားတို့သမီးတို့ဆေးလေးမိခွေးဝယ်အန်ဒီရဲ့မှာကင်းဝေးနိုင်ပါလိမ့်မယ်စိလေးတောက်တဲ့လူကကြတော့မောပန်းလွယ်တယ်နှလုံးခုန်ရင်ပဲချောင်းဆိုးရင်ကြက်မယ်စိမ်းစားနိုင်စွမ်းနဲ့လာမယ်ခန္ဓာကိုယ်ဖြစ်ဖြူမှုနှိမ့်ကွေးမယ်အစားစားကြစိတ်နဲ့လာမယ်သွားတွေညစ်ပတ်မယ်နောက်ထပ်ဒီချက်ကစိလေးတောက်ခြင်းကြောင့်ဖြစ်ပေါ်နိုင်တဲ့ယောဂတွေကိုပြောပြပေးပါမယ်စိလေးတောက်တဲ့သူကအဆုံနဲ့သက်ဆိုင်တဲ့ယောဂတွေဖြစ်တဲ့နာတာရှည်အဆုတ်ရောင်ယောဂအဆုတ်ပွားယောဂဆုတ်တီဗီယောဂအဆုတ်ကန်ဆာတွေဖြစ်ပါဖြစ်နိုင်ပါတယ်အဆုတ်နဲ့ပတ်သက်တဲ့ယောဂတွေပြင်မှာရှာနှခမ်းသွားခရွင်လက်ကြောင်အသံအိုးနဲ့အစမျိုးပြုံကန်ဆာတွေလည်းဖြစ်တတ်ပါတယ်ခုနကယောဂတွေပြင်မှာသလုံးသွေးကြောကျဉ်ယောဂအစာရင်ကန်ဆာအစာအိမ်နာအသေးယောဂလေဖြတ်တာတို့လည်းဖြစ်နိုင်ပါတယ်အဲတော့ဆေးလက်ကအင်မတန်မှာကျုပ်စီအောင်လို့ဆိုတာကိုတောင်းလို့တမီးကိုသိတာကိုလိုပါပဲ။ဒါတစ်ချက်ဟာဒီကတကယ်ချင်းလေးရောက်တိုင်ပင်နေတာလေးတွေကိုသားတို့တမီးတို့ပြောပြခြင်းပါတယ်။ဒီတကယ်ချင်းတွေကမှတကယ်ချင်းတစ်ယောက်က
ကျောင်းပေးရင်အားလုံးမတော်ဆိုင်ရအောင်ဆိုပြီးတော့သူ့တငယ်ချင်းကိုခေါ်လိုက်ပါတယ်။ကျန်တဲ့၃ယောက်တည်းကတငယ်ချင်း၁ယောက်ကအေးကောင်းတယ်ငါတို့လဲလိုက်ရအောင်ဆိုပြီးတော့အဖို့ညှိလိုက်ပါတယ်။အဲ့ဒီချိန်မှာလက်ထပ်တငယ်ချင်း၁ယောက်ကငါတို့အဲ့ဒီနေ့ကြရင်စေးလိုက်ကိုစမ်းပေါက်ကြည့်ကြမလားဆိုပြီးတော့ညှိလိုက်ပါတယ်။အဲ့ဒါနဲ့နောက်ဆုံးကောင်လေး၁ယောက်က "तू ကဘာပြောလဲ"ဆိုတော့ငါကစိတ်လေးရဲ့ဆူယူတွေကိုပြပြပေးမယ်ဆိုပြီးတော့ခုနတစ်ချက်ပြောထားတဲ့စိတ်လေးမိဖို့ရဲ့အန္တရာယ်တွေစိတ်လေးတောက်ရင်ဖြစ်တတ်တဲ့ယောဂလက္ခဏာတွေကိုပြပြလိုက်တဲ့အခါမှာသူတို့အားလုံးကငါတို့စိတ်လေးမတောက်တော့ဘူးဆိုပြီးတော့ဆုံးဖြတ်ချက်ချလိုက်ကြပါတယ်။ဒါတော့သမီးတို့ရောအဲ့လိုပဲလိုက်လာမှမလား။အဲ့တော့သားတို့သမီးတွေရဲ့တောင်းဝင်ခြင်းမှာသားတို့ရဲ့တငယ်ချင်းတွေသားတို့ရဲ့မိတ်ဆွေတွေကနေပြီးတော့သားတို့ကိုစိတ်လေးတောက်ဖို့ခေါ်လို့ရှိရင်လုံးဝငြင်းဆန်ရမယ်။နောက်ပြီးလို့ရှိရင်သူတို့ကိုလည်းပဲသားတို့သမီးတို့ကဘာပြောပြဖို့လိုလဲဆိုတော့စိတ်လေးကစိတ်ကိုဆွဲနှံနေတဲ့အရာဖြစ်တဲ့တောင်းပြီးလို့ရှိရင်ဖြတ်ဖို့အတွက်ခက်ခဲပါလေ။စိတ်လေးဆွဲသွားလို့ရှိရင်ယောဂါတွေဖြစ်ပြီးတော့အသက်ဆုံးရှုံးနိုင်ပါလေ။ဒီတော့စိတ်လေးတောက်ဖို့ဆွဲဆောင်ရင်လုံးဝငြင်းဆန်နိုင်ရမယ်။သားတို့သမီးတို့ရဲ့တောက်ရင်ချင်းမှာစိတ်လေးရဲ့ဆူးကျိုးတွေမဖြစ်ဖို့တတိပေးသားမြင့်ထားတဲ့စိုက်ပိုလေးတွေကိုမြင်ဝေးကြရမလား။ခုနကတတိပေးသားမြင့်ချက်တွေပြင်နောက်ထပ်ဒီချက်အားတွေ့မြင်နိုင်တဲ့အားလေးတွေကိုသားတို့သမီးတို့ပြပြပေးပါပါမယ်။စိတ်လေးဘူးဘော်တွေမှာစိတ်လေးတောက်ခြင်းသည်ကျန်းမာရေးကိုဆိုးရွားစွာထိခိုက်စေနိုင်ပါသည်ဆိုပြီးတော့ယူရတာကိုတွေ့မြင်ရပါပါ။နောက်ပြီးတော့စတိုးဆိုင်တွေ၊ကိုဆူဆိုင်တွေ၊စားတောက်ဆိုင်တွေမှာဤဆိုင်တွေအသက်18နှစ်မပြည့်သူများစိတ်လေးလုံးဝမရှုံးပါဆိုပြီးတော့ယူရတာကိုတားလို့သမီးတို့တွေ့မြင်ရပါပါ။စိတ်လေးကခန္ဓာကိုယ်ပြင်စိတ်နာကိုယ်ပြင်စိတ်ပိုင်းများကိုထိခိုက်စေနိုင်တဲ့အနေရရှိတဲ့အဆင်ငွေများပါဝင်ပါတယ်။ဒါတွေအဆင်ငွေတွေကြောင့်အစုတ်ကင်ဆာယောဂါပေါင်းပြီးတခြားသောယောဂါတွေဖြစ်ပေါ်ပြီးတော့သက်ဆုံးရှုံးတဲ့ခြေကိုဖြစ်စေနိုင်ပါတယ်။ဒီနေ့ဒီချက်တဲ့သင်္ကန်းစာလေးကိုဒီနေရာမှာပဲရှင်းသားလိုက်ရပါမယ်။သားတို့သမီးတို့အားလုံးစိတ်နဲ့အနေနဲ့မှကင်းဝေးပြီးစမ်းမရှင်လန်းကြပါစေ။